အားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Super Sunday မှာကစားခဲ့တဲ့ England Premier League ပွဲစဉ်တွေအကြောင်းကိုသုံးသပ်ရမယ်ဆိုရင်တော့ Super Sunday မှာတော့ဇယားထိပ်က Everton ကအဝေးကွင်းမှာ Southampton ကိုရှုံးသွားပြီးတော့ Wolverhampton ကလည်းအမှတ်ရောခဲ့တယ်။တစ်ချိန်တည်းမှာ Arsenal ကလည်း Emirates ကွင်းမှာ Leicester City ကိုရှုံးသွားတယ်ဆိုတော့ပရိသတ်တွေမျှော်လင့်ထားတဲ့ရလဒ်တွေရဲ့ဆန့်ကျင်ဘက်တွေနဲ့အဆုံးသတ်ခဲ့ရတာပါဆိုတော့ Southampton အသင်းကစားပုံတော်တော်လေးကောင်းခဲ့ပြီးတော့ Everton ကိုကောင်းကောင်းဒုက္ခပေးခဲ့လို့အစိုးပိုင်းနဲ့မှာသွင်းခဲ့တဲ့သွင်းကိုတွေကလည်းဒီဘွဲကိုအပြောင်းလဲဖြစ်ခဲ့တာဒီနေရာမှာ James Rodriguez ပြန်လည်ပေါဝင်ကစားနိုင်ပေမဲ့ Richarlison မပါနိုင်တဲ့ Everton တိုက်စစ်ပိုင်းမှာအားနည်းမှုတွေရှိခဲ့တယ်တပွဲလုံးတိုက်တာနဲ့ကြည့်ရင် Everton ဟာခါတိုင်းပွဲတွေနဲ့မတူတာက Southampton လို့ကစားဖို့ခက်မှကစားတဲ့အသင်းကိုသူတို့မရှင်းနိုင်တာထူးသဖြင့် Shea Eden ဆိုရင်တော်တော်လေးကိုပြီးခဲ့တဲ့ရာသီတုန်းကဂိုးပေါက်လွဲချွန်နေတဲ့ကစားမကဒီနေ့ရာသီမှာ Danny Ings နဲ့အတွဲမိပြီးတော့သူဂိုးသွင်းနိုင်တဲ့အထိခြေစွမ်းပြခဲ့သလို James Ward-Prowse လည်းကောင်းတယ်ဒါပေမဲ့ဒီနေ့ပွဲလုံးမှာ Redmond ကတော်တော်ကိုကောင်းတယ်တစ်ဖက်က Everton အသင်းကိုကောင်းကောင်းဒုက္ခပေးသွားတယ်ဒီကြားထဲမှာ Everton ရဲ့အသင်းကောင်းဆောင်ဖြစ်တာဝန်ယူခဲ့တဲ့ဒီနောက်ခံလူဒီညီကထုတ်ခံခဲ့ရတယ်ဒါပေမဲ့တပွဲလုံးတိုင်းတာနဲ့ကြည့်ရင် Carlo Ancelotti ရဲ့အသင်းကကျွန်တော်တို့လီဗာပူးနဲ့ပွဲမှာရောခုနောက်ပိုင်းပွဲတွေအကုန်လုံးကြည့်လို့ရှိရင်နိုင်ပွဲတွေဆက်နေပြီမဲ့သူတို့မှာ something missing ဖြစ်နေတယ်ဆိုတော့ဒီနေ့ပွဲမှာ Everton အသင်းအနေနဲ့ကစားဖို့အရန် flat ဖြစ်လွန်နေသူတို့ကုန်တွေကလည်း away from home မှာ struggle ဖြစ်နေတဲ့အချိန်မှာခက်မှာကစားတတ်တဲ့ Southampton ကအိမ်ကွင်းမှာထိုက်တဲ့တဲ့နဲ့နိုင်သွားတာ Everton အသင်းအတွက်တော့လူတစ်ယောက်လေးထုတ်ခံလိုက်ရတဲ့အခါမှာသူတို့ပထမဆုံးရှုံးပွဲရင်ဆိုင်ရသလိုတော်တော်လေးကိုကန်ဆိုးသွားခဲ့တယ်ဒါပေမဲ့သူတို့အနေနဲ့ဇယားထိပ်မှာတော့သူတို့ဆက်ပြီးရှိတယ်ဒါပေမဲ့နောက်ထပ်တစ်ပွဲအဖြစ်စိတ်ဝင်စားစရာပွဲက Wolverhampton နဲ့ Newcastle Wolves ကအခုနောက်ပိုင်း Nuno Santos ရဲ့အသင်းကိုကျွန်တော်ကြည့်ရတာ struggle ဖြစ်နေတာကြာပြီဗျအခုတနေ့ကနိုင်ပွဲရခဲ့ပေမဲ့သူ့အနေနဲ့တော်လေးကို Newcastle ကိုအားလုံးမျှော်လင့်ထားတာကလွယ်လွယ်ကူကူနိုင်သွားမယ်လို့ထင်တာဒါပေမဲ့ကျွန်တော်အမြဲပြောလို့ပေါ့ဒီ Steve Bruce ရဲ့အသင်းကအမြဲတမ်း 5-4-1 formation ကိုတည်ကစားလေးရှိတဲ့အသင်းအဲ့ကစားကွက်နဲ့ပဲသူဟာအသင်းတိုင်းမှာကောင်းကောင်းထိန်းချုပ်နိုင်တယ်သူတို့အနေနဲ့အခွင့်အရေးရတဲ့အခါမှာတစ်ဖက်ကအမှားလုပ်လာလို့ရှိရင်သူတို့အနေနဲ့တံပြန်တိုက်စစ်ကနေကောင်းကောင်းဟစ်နိုင်တဲ့ပုံစံမျိုးနဲ့ကစားတယ်ဒီပွဲမှာ Wolves ကအမှန်တိုင်းပြောရင်ခက်ကစားခဲ့ရတာပါသူတို့ရသွားတဲ့ဥဆောင်ကိုကလည်းမိနစ်80မှာရတာကိုနာကကြားတယ်လို့ပြန်ထွက်လာတဲ့လုံးကို Raul Jimenez ကန်သွင်းတာတကယ့်ကို quality goal ပဲဒါပေမဲ့နောက်ဆုံးမိနစ်ရောက်ခါနီးမှာပြီးခဲ့ရတဲ့ free kick ကနေ Jacob Murphy လှလှပပသွင်းသွားတယ်ကျွန်တော်ထင်တာကဘေချီနဲ့ကန်မယ်လို့ထင်တာမထင်ပါပဲနဲ့ညာချီနဲ့ white ပြီးတော့ကိုသမား Patricio ရဲ့ဘယ်အချမ်းကနေဝင်သွားတာဒါပေမဲ့တပွဲလုံးတိုင်းတာနဲ့ကြည့်ရင် Wolves ကဘောလုံး position 63ထိရှိတယ်ဂိုးပေါက်ကန်သွင်းမှုရောဂိုးပေါက်တဲ့မှုမှာစုစုပေါင်း10ချိန်ထိရှိတယ်ဟိုဘက်ကရှုံဝန် target တစ်ချိန်နှစ်ချိန်မြောက်မှာတကူရသွားခဲ့တာဒါ Newcastle ကိုကြီးကြွရမှာက stay in the game ပဲအမြဲတမ်းတောက်လျှောက် patient ဖြစ်တယ်တောက်လျှောက်တောက်ခံနေမှာမထင်မှတ်ပဲဂိုးပေးလိုက်ရပေမဲ့သူတို့အနေနဲ့တကယ်တမ်းအရေးပါတဲ့အချိန်မှာ free kick ကနေဂိုးသွားတယ်ဒါဟာ Newcastle အတွက်တကယ်ကိုအရေးပါခဲ့လို့ Tottenham Hotspur ကိုအဝေးကွင်းမှာတေးကြပြီးတော့နောက်ထပ်အဝေးကွင်းမှာထပ်ပြီးတော့ရလက်ကောင်းခဲ့ပြီးတေးတပွဲထပ်ကစားနေတာ Steve Bruce ရဲ့အသင်းကိုချီးကျူးရဖို့ရှိတာပါနောက်ဆုံးတစ်ပွဲကတော့ Mikel Arteta ရဲ့ Arsenal က Brendan Rodgers ရဲ့ Leicester City နဲ့တွေ့ခဲ့တယ်ပြီးခဲ့တဲ့ရာသီတုန်းကလည်း Arsenal က Leicester ကိုမနိုင်မဲ့တေးကြခဲ့လို့ဒီနေ့ရာသီမှာလည်းထပ်ပြီးတော့ကန်ဆိုးခဲ့တယ်ပိုဆိုးတာက game plan ကောင်းနေလာတဲ့ Brendan Rodgers ရဲ့အသင်းကို recognize ဖြစ်တဲ့တိုက်စစ်မပါဘဲနဲ့ကစားတာတော့မှ Arsenal ကရှုံးသွားတာပါတပွဲလုံးတိုင်းတာနဲ့ Arsenal ဟာဒီသူတို့ရှိမှာဘောလုံး position တွေအများကြီးကင်ထားနိုင်ခဲ့ပေမဲ့ဒုတိယပိုင်းမှာ Leicester ဟာ solid performance defensive performance ကိုကောင်းကောင်းပြသနိုင်ပြီးတော့မှနောက်ဆုံးအချိန်မှာသူတို့ရဲ့အဓိက main man ဖြစ်တဲ့ Jamie Vardy ကိုထည့်ပြီးတဲ့အချိန်မှာအပြောင်းလဲဖြစ်သွားတာပါဆိုတော့ပထမပိုင်းမှာတော့ Harvey Barnes ကိုအထောင်ထားပြီးတော့မှ Tielemans နဲ့ James Maddison နဲ့နှစ်ယောက်ပဲ attacking လိုက်ပြီးကျန်တဲ့ကစားမတွေအားလုံးဟာခံစစ်ပုံစံကိုအသွင်ပြောင်းပြီးကစားတယ်ခံစစ်9ယောက်တန်းကို Arsenal ကလုံးဝမဖောက်နိုင်ပို့ဆိုတာကပထမပိုင်းမှာတော့ Arsenal ဘက်က chance တွေ create လုပ်နိုင်တယ်ဘယ်တောင်မှက Kieran Tierney ရဲ့ cross တွေညာတောင်မှက Denis Suarez ရဲ့ cross တွေနဲ့ Bukayo Saka တို့အလား Lacazette တို့တစ်ဖက်က Aubameyang တို့အခွင့်အရေးတွေရခဲ့တယ်ပထမပိုင်းမှာ Arsenal ကစုစုပေါင်း2-17ချိန်ရှုရှိခဲ့2ချိန်ဂိုးပေါက်တက်ပြီး Leicester ဘက်ကတော်တော်ကိုအခွင့်အရေးမရသလောက်ပဲဒါပေမဲ့ Leicester ဟာသူတို့စလာကြတဲ့က game plan တစ်ခုရှိပြီးသားအဲ့ဒါကဘာလဲ Arsenal တင်းကိုလုံးဝကိုနေရာလွတ်တယ်မပေးအောင်ဆိုတော့ Arsenal ရဲ့တပွဲလုံးတိုင်းတာထဲမှာနေရာလွတ်ရပြီးတော့ဂူပေါက်ဖန်တီးခွင့်ရတာအဘာမီယန်တလုံးပြေးထွက်သွားတဲ့လုံကိုဘယ်လာရင်ကိုပို့လိုက်တဲ့အခါမှာကိုသမားဆေ့သွားတယ်အဲ့ဒါကလွှဲရင်ထူးထူးခြားခြားမရှိခဲ့ဘူးဒါပေမဲ့ဒီနေရာမှာမေကွန်းထုတ်စရာက VR ရဲ့ဆုံးဖြတ်ချက်လက်ကဆက်ခေါင်းတိုက်လိုက်တဲ့အလုံးဂူးသွားတဲ့အလုံးဟာသူတို့ VR ရဲ့ဆုံးဖြတ်ချက်အရာဘာဖြစ်လဲဆိုတော့ဒီတစ်ဖက်က Granit Xhaka ဟာကိုသမားကိုကျူးလွန်ခဲ့တဲ့အတွက်
eyesight ကိုကွယ်သွားတာကတကြောင်ပြီးတော့သူကိုယ်တိုင်လူကျုံတဲ့အနေထားမှာရှိတယ်ဆိုတဲ့အချက်နှစ်ချက်နဲ့သူတို့က VAR နဲ့ပယ်ချလိုက်ဒီနေရာမှာပြောချင်တာက Granit Xhaka ကိုယ်တိုင်ကဒီဂိုးသမား Kasper Schmeichel ကို foul လုပ်တာမဟုတ်သူကိုယ်တိုင်တော့မထိဘူးဗျာ Kasper Schmeichel ကတော့ထိတာဒီလာကဆက်ခေါင်းတိုက်လိုက်တဲ့ခါမှာလေဒီ eyesight နဲ့လုံးဝမရှိဘူးဘာကြောင့်လဲဆိုဘောလုံးကဒီဘက်ချမ်းမှာဂိုးသမားဒီဘက်ချမ်းမှာ Granit Xhaka ဒီဘက်ချမ်းမှာအရှင်းကြီးကိုဒန်လူကြီးတွေရဲ့လုံးဝကိုဆုံးဖြတ်ချက်မှားယွင်းမှုနဲ့ Arsenal ရဲ့ဥဆောင်ကိုညှင်းပယ်လိုက်တယ်ဒန်လူကြီးအောင်ဖြစ်တဲ့ BT Sport မှာဆောင်ရွက်နေတဲ့ Gary Gallagher ကိုယ်တိုင်ပြောထားတယ်ဒါဒန်လူကြီးတွေရဲ့ဆုံးဖြတ်ချက်မှားသွားတယ်အဓိကသူ့ကိုပြောထားတာက contact ဖြစ်တဲ့အတွက်ကြောင့်ဒီဂိုးကိုမပေးတာလို့ပြောထားတယ်ဒါ Arsenal တို့အရန်နေတာသွားလို့တကယ်လို့များအဲ့ဒီဂိုးဝင်သွားလို့ရှိရင် Leicester ဟာပို့ပြီးတော့ open ဖြစ်သွားနိုင်တယ်အပြောင်းလဲတွေပို့လောက်လာနိုင်တယ်ဒါဆို Arsenal တဲ့ပို့ chance ရှိနေတယ်ဒါပေမဲ့တပွဲလုံးတိုက်နိုင်တယ်ကြီး Arsenal ရဲ့ကစားပုံကအရန်ကိုစိတ်ပျက်စရာပထမပိုင်းမှာသူတို့ chance အများကြီး create နိုင်တယ်လို့လူရမှာတော်တော်ကို create မရှိတော့ပဲဘာမီယန်ရဲ့တလုံးကလွဲရင် channel လုံးတွေဘာမှမရှိတော့ဘူးအခုဘာမီယန်ဆိုရင်2014ကလေးကနေသူ6ပွဲဆက်ဂိုးမသွင်းနိုင်တာဒါအပြင် Arsenal တိုက်စစ်ပိုင်းမှာလာကဆက်ကိုအခွင့်အရေးတွေဖြုံးတီးသလိုကွင်းလယ်မှာတယောက်ထဲသောရှာရှာပါပါ attacking ကိုပါစင်ကောင်းကောင်းလုပ်နိုင်တဲ့ဒန်နီဆာဘာရောခြေပြက်နေတာ Thomas Partey ရှိကနေအလုံးတွေထွက်တဲ့အခွင့်အရေးတွေရတယ်ဒီနေ့ဘက်မှာ positive ဆိုလို့ Thomas Partey ရဲ့ကစားပုံ solid ဖြစ်တယ်ခါစီပိုင်းက Gabriel solid ဖြစ်တယ်ဒါကလွဲရင်တပွဲလုံးမှာ channel ပိုင်းမှာ positive လုံးဝမရှိဘူးပို့ဆိုတာက dominate လုပ်နေပြီးတော့ကိုအသာစီးနဲ့စိတ်ကြိုက်ကစားနေပြီးတော့မှအဲ့အသင်းကိုဒုတိယပိုင်းမှာဟိုဘက်က counter တံပြန်တိုက်စစ်နဲ့ကောင်းကောင်းအသုံးချပြီးတော့တွင်းသွားတာဟာတော်တော်လေးကိုရင်ခံမှုကောင်းတယ်ဒါဟာဒီ Brendan Rodgers တဲ့ game plan မှန်ကန်သလို Jamie Vardy ဟာလည်းမိနစ်30ပဲ fit ဖြစ်တဲ့ကြောင့်မိနစ်30ရောက်ခံနေထိသူစောင့်ခဲ့ပြီးတော့မှ Vardy ကိုထည့်လိုက်တဲ့ခါမှာ Leicester City ရဲ့ shape ကအရင်တုန်းကလိုခံစစ် shape မဟုတ်ဘဲ attacking မှာလိုက်လို့ရတဲ့ shape ပြောင်းသွားတယ်ဒါပေမဲ့ Arsenal မှာပြဿနာက idea run out ဖြစ်နေတယ်နောက်ပိုင်းမှာဘာလို့ရမှန်းကိုမသိဘူးတကယ်တော့ inspire ဖြစ်တဲ့ကွင်းလေကစားမတယောက်သူပြည့်တစ်ဖက်ခံစစ်ကို unlock လုပ်ပေးမဲ့ကွင်းလေကစားမတယောက်မရှိဘူးဒါဟာ Arsenal တို့အဓိကပြဿနာပဲတကယ်လို့များအိုဈေးသာရှိခဲ့ရင်ဘာမဆိုတခုခုသူ့ရှီယာနေ Killer Bus တွေပဲထွက်လာနေအခုလည်းဆိုမှာဘသူရှီယာမှာ Killer Bus မတွက်တာထွက်ကဟာ Arsenal တော်လေးကန်ဆိုးသွားတယ်နောက်တစ်ခုကပထမပိုင်းမှာရတဲ့ chance တွေကို create မလုပ်နိုင်တာဒီအသုံးမချနိုင်တာလဲဒီဘွဲရဲ့အစလဲပြောင်းမယ်ဒါပေမဲ့ပြောချင်တာက Leicester အတွက်တော့1983ခုနှစ်နောက်ပိုင်း Emirates ကွင်းကိုလာကစားခဲ့တဲ့ Arsenal ရဲ့အဝေးကွင်းပွဲတွေကိုလာကစားခဲ့တဲ့ပွဲနောက်ပိုင်းပထမဆုံးချိန်နိုင်နေတာဆိုတော့သူတို့အနေနဲ့လုံးဝမနိုင်တဲ့ကွင်းတွင်းကိုခြေဖြတ်နိုင်ခဲ့သလို Leicester ဟာတိုက်စစ်မှု Jamie Vardy ကလည်းလူစားဝင်တော့မှဒီနေ့ရာသီမှာ6ဂိုးမြောက်ဂိုးကိုသွင်းတယ်အဲ့ဒီဂိုးဟာ Jamie Vardy အတွက် Arsenal နဲ့ရင်ဆိုင်တဲ့12ပွဲမှာ17ဂိုးမြောက်သွင်းတယ်Emirates ကွင်းမှာသွင်းတာကြီးပဲသူ9ဂိုးမြောက်ရှိတယ်ဒါဟာ Emirates ကွင်းမှာအများဆုံးသွင်းနိုင်တဲ့ကစားမပါပြောချင်တာက Arsenal အသင်းကဒီနေ့ပွဲမှာ Arteta ရဲ့နီးဗျူဟာလုံးဝမှားယွင်းခဲ့တယ်ကစားပုံအရန် pretty ဖြစ်လွန်တယ်ပြီးတော့တစ်ဖက်က game plan ကောင်းကောင်းနဲ့လာတာကိုတိတိရင်းနဲ့သူ့အနေနဲ့ဘာမှမလုပ်နိုင်ဘူးနောက်ဆုံးကုန်ပြောမယ်ပွဲပြီးကနေမှာသူတို့တောက်လျှောက်ဖိနေမှာစားသူတို့ကမဖိနိုင်တဲ့ဖြင့်အမှားအယွင်းယွင်းနေနေပဲအဆုံးသက်သွားတယ်ဒီနေရာမှာတချို့ကတော့ပြောမှာပေါ့ဒီဂိုးအတွက် Honda နဲ့ Vardy တို့လူစားလေးတဲ့နှစ်ယောက်ကအဆုံးသက်သွားပေမဲ့တစ်ဖက်မှာ Mustafi ရဲ့ marking လို့လည်းပြောတယ်ဒါပေမဲ့ Mustafi ကအစိုးရတဲ့ Vardy နဲ့အဝေးကြီးရှိနေတာအဲ့အချိန်မှာတံမြန်တိုက်စစ်ကနေမထင်မပဲ Tielemans ရဲ့ cross ကအရန်ကောင်းတဲ့ခါမှာတံမြန်တိုက်စစ်ရသွားတယ်လေပါတယ်ဒါပေမဲ့တပွဲလုံးတိုက်တာနဲ့ကြည့်ရင် David Luiz ထွက်သွားတဲ့ခါမှာ Arsenal အတွက်တိုက်စစ်လမ်းကြောင်းတစ်ခုပျောက်သွားတယ် David Luiz ကနေဘောလုံးကို forward passing အနေနဲ့လောင်းဘိုးတွေပြီးတဲ့အလုံးတွေက Arsenal အတွက်အခွင့်အရေးအများကြီးရှိပြီးတော့ something happen ဖြစ်နိုင်တဲ့အခြေအနေမျိုးတွေပါဒါပေမဲ့နောက်ဆုံးမှာတော့Arsenal အသင်းကအိမ်ကွင်းမှာ1983နောက်ပိုင်း Leicester ကိုရှုံးသွားသလိုရာသီဖွင့်ပွဲမှာပဲ3ပွဲထိရှုံးခဲ့တာပါ Leicester အတွက်လည်းသူတို့ကလပ်တင်သမိုင်းတစ်လျှောက်အဝေးကွင်းမှာ3ပွဲဆက်နဲ့ပထမဆုံးချိန်နိုင်ခဲ့တာဖြစ်ပါတယ်ဒါအပြင်သူတို့အသင်းအနေနဲ့လုံးဝရှုံးပွဲဆက်နေတဲ့ Emirates ကွင်းမှာနိုင်ပွဲရခဲ့တာ Leicester အတွက်တော့တော်တော်လေးကိုချိုမြင်ခဲ့သလို Arsenal အတွက်ဆိုးဝါးတဲ့အခြေအနေနဲ့ရင်ဆိုင်ခဲ့တာဘာကြောင့်လဲဆိုတော့ရာသီစ6ပွဲကန်တာ3ပွဲတောင်ရှုံးသွားပြီရှုံးသွားတဲ့3ပွဲမှာလည်းသူတို့ခြေစွမ်းပိုင်းကစိတ်ပျက်စရာဖြစ်ခဲ့သလိုသူတို့နိုင်ရခဲ့တဲ့ပွဲတွေမှာလည်းကစားပုံဟာဆူဆူဝါးဝါးနဲ့နိုင်ပြီးတော့ ugly game နေကြီးပဲဆိုတော့ဒီပွဲမှာ Arsenal အနေနဲ့ဒီ ball position တာတဲ့ shoot on target shoot off target နဲ့အဆဆရာတာခဲ့ပေမဲ့တကယ်အရေးပါတဲ့အဆုံးဖြတ်အနိုင်ကို Vardy သွင်းခဲ့တာပါဆိုတော့ Arteta အတွက်ဒီတက်ပိုသင်ခန်းစာယူရမှာဖြစ်လို့သူတို့တွေနဲ့နောက်ထပ်ပွဲချက်တွေရင်ဆိုင်အောင်မှာဖြစ်ပါတယ်ဆိုတော့ဒီကနေ့ Super Sunday မှာကစားခဲ့တဲ့ Premier League ပွဲစဉ်တွေအပြီးမှာ Everton တင်းက6ပွဲမှာ73မှတ်ရထားပြီးတော့ Liverpool နဲ့ရမှတ်တူဖြစ်နေပါတယ်သူရဲ့နောက်မှာနိုင်ပွဲရလာတဲ့ Leicester က Aston Villa နဲ့ပူးတဲ့12မှတ်စီရပြီးတော့အဆင့်3-4နေရာမှာရှိပြီးတော့ Leeds United Southampton Crystal Palace နဲ့ Wolverhampton တို့က10မှတ်စီဖြစ်ပါတယ် Chelsea ကအဆင့်9နဲ့9မှတ် Arsenal ကအဆင့်10နဲ့9မှတ်ရထားပြီးတော့တစ်ဖက်မှာ
Manchester City နဲ့ United ကအဆင့်73 14နဲ့10မှတ်စီရထားပါတယ်။တပွဲလုံးတိုင်းတာကြည့်ရင် Super Sunday ကအားလုံးအတွက် upset ဖြစ်တဲ့ရလက်တီကြီးဖြစ်ခဲ့လို့ပြည်သက်တွေအတွက်စိတ်ပြည့်ကြမှာပါ။ဆိုတော့ဒါက England Premier League ရဲ့ Super Sunday ပွဲတွေကြောင့်မှာပြည်သက်တွေကရောဘယ်လိုမျိုးမြင်ကြလဲ။ Everton ရဲ့အသင်းကဘာတွေမှားယွင်းခဲ့ပြီးရှုံးသွားတာလဲ။ Arsenal အသင်းကရောဘာတွေအားနည်းချက်တွေကြောင့် Jamie Vardy လိုကစားမမျိုးကိုဘာကြောင့်မထိနိုင်တာလဲ။တစ်ဖက်က Wolverhampton ရဲ့အခြေအနေကိုလည်းကိုမမဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်းနဲ့ဒီကနေ့စီစဉ်ကိုဒီမှာပဲဆုံးသက်ပါစီအားလုံးကိုကျေးဇူးတင်ပါဗျ။